โอเคကျွန်တော်တို့ strategy ဆိုတဲ့ marview อ่ะအမြဲတမ်းလိုအပ်တယ်โอเคเนาะဘာလုပ်လို့လိုအပ်တယ်โอเคเนาะဥပမာကျွန်တော်တို့ဆောင်ဝဲတစ်ခုအောင်ဖို့စီးပွားရေးလုပ်ငန်းတစ်ခုအောင်မြင်ဖို့ marview တွေอ่ะလိုအပ်တယ်နေတော့သမီးစားကဏ္ဍမှာတော့မှကော်မလေးစီရအဖြေရဖို့ဆိုတာ marview တွေလိုအပ်သေးတယ်ကျွန်တော်နေရာဆိုတော့မပြောတော့နဲ့အများနဲ့လိုအပ်တယ်โอเคเนาะအဲ့တော့ marketing မှာလည်းတို့က strategy ကြကြတာလုပ်မယ်ဆိုရင်သူ့အတွက်အကျိုးကျေးဇူးတွေကကျွန်တော်တို့အများကြီးပဲโอเคအဲ့တော့စီးပွားရေးလုပ်ငန်းရှင်တွေကဒီကိုယ့်ရဲ့ဒီ business decision တွေကိုပြုလုပ်တဲ့အခါမှာဒီ strategy တွေပေါ်မှာအခြေခံပြုလုပ်တာပို့ပြီးတော့ကောင်းတယ်โอเคเนาะ now knowledge power ဒီအချိန်မှာဘာမဆို knowledge ကောင်းရင်ပိုကောင်းတယ်ပေါ့နော် decision making process မှာဒီ not the information knowledge ကအရင်ကိုကြီးလာတယ် okay เนาะအဲ့တော့ကျွန်တော်တို့ဒီ business ဒီ marketing မှာ strategy တစ်ခုဖန်တီးဖို့ဆိုရင်အဆင့်6ဆင့်ရှိတယ်ပမာဆုံးဆင့်ကတော့ information gathering သတင်းချက်လက်ကိုစူးစီးတာပေါ့နော်နောက်တစ်ခုကဒုတိယဆင့်က evaluation organization capability ကိုယ့်ရဲ့အဖွဲ့ဒီကိုယ့်ရဲ့ company ကိုယ့်ရဲ့စီးပွားရေးလုပ်ငန်းကဘယ်လောက်ထိလုံနိုင်တာတော့ဆိုတာကို evaluation လုပ်တာစဉ်းစားသုံးတာကိုမလို့နိုင်တာကြီးကိုသွားပြီး strategy သားလုပ်နေလို့အဆင်မပြေဘူးအဲ့ကူကဈေးကွက်ကကိုယ့်အခွင့်အလမ်းဘယ်လောက်ပေးနေတာတော့ market opportunity identify လုပ်တယ်နောက် marketing strategy ကိုကျွန်တော်တို့ကကိုဘယ်လိုရည်ချက်တွေနဲ့လုပ်မှာတော့ကိုကဘယ်လို resist လုပ်ချင်တာတော့ဆိုတော့ objective တွေသတ်မှတ်တယ်နောက်တစ်ခုက number 5အဆင့်မှာတကယ်လုပ်မယ် action plan တွေကို step by step formula တွေသတ်မှတ်ပဲတနည်းအားဖြင့်ပြောရရင် ma view အဆင့် ni view ပါပြီးသားအဲ့ ma view ကို ni view နဲ့ဘယ်လိုပေါင်းဆက်မလဲဘလို့အကောင့်နဲ့ formula ပေါ့ဘလို့ implementation လုပ်မလဲပေါ့เนาะဒါကြောင့်တော့ monitoring and evaluate စောင့်ကြည့်တာပေါ့เนาะစောင့်ကြည့်ဆုံးဖြတ်တာအဲ့ information gathering နဲ့မှာဆိုရင်ကိုယ့်ရဲ့ customer ဖြစ်နိုင်တဲ့ customer ရှိတဲ့သူတွေကို research လုပ်တာပေါ့သူတို့ရဲ့ lower chart တွေကဘာတော့ဟောသူတို့ကဒီလိုပစ္စည်းတွေကိုဟောပေါ်မှာဘလို့ legend နေရှိတော့ပေါ့เนาะဘလို့ legend နေရှိတော့ဆိုတော့ကျွန်တော်တို့ legend တာအဲ့ခုကအဲ့တော့ကိုယ့်ရဲ့အဖွဲ့အစည်းပေါ့နော်ကိုယ့်ရဲ့စီးပွားရေးလုပ်ငန်းကဟိုဘလူး product တွေထုတ်မှာတော့ပေါ့နော်ဒီကိုယ့်ရဲ့အဲ့ချိန်မှာကိုယ့်ရဲ့အားနည်းချက်အားသာချက်တွေပေါ့လေရှင်ပြီးတော့စဉ်းစားရမယ်ဟုတ်ကဲ့နော်ကိုယ့်အားသာချက်ပေါ်မှာမူတည်ပြီးတော့အဲ့အားသာချက်နဲ့အဲ life engine product တွေထုတ်မယ်ကိုယ့်အားနည်းတဲ့အပိုင်းကိုသွားမလုပ်နဲ့အားသာတာကိုပဲလုပ်ပေါ့နော် now ဒီ product idea တွေပေါ့နော် product idea တွေအဲ့ဒီလူတွေရဲ့ပေါ့နော်ပြိုင်ပလဲမရှိလူတွေကလည်းဒီပစ္စည်းကို strong demand ပေါ့နော် strong demand ဝယ်လိုအပ်တဲ့အရင်ကောင်းနေတဲ့ပစ္စည်းမျိုးတွေထုတ်ဖို့လက်ရှိဈေးကွက်တွေမှာဘယ်လိုတွေရှိတုံးဆိုတာတော့ကျွန်တော်တို့ research လုပ်ရမယ်တနည်းအားဖြင့်အဲ့ဒါကျွန်တော်တို့က market ဈေးကွက်အခွင့်အလမ်းကိုကျွန်တော် identify လုပ်တာပေါ့နော်အခုကတော့ကျွန်တော်တို့ strategy တွေကိုကျွန်တော်တို့က objective လုပ်ရမယ်နော်အဲ့တော့ကိုယ့်ရဲ့ organization ကချမှတ်လာတဲ့ brand တိုင်းတွေကိုကျွန်တော်တို့တကယ်လုံနိုင်ရလားဟုတ်နော်လုံးနဲ့အဲ့ဒီအတွက်ကျွန်တော်တို့ကဘယ်ချိန်ထိလုံမတော့ဆိုတဲ့ကိုယ့်ရဲ့ time frame ပါရမယ်။နောက်ကို့မောင်အဲ့ဒီအရာကိုလုံနိုင်ဖို့အတွက် available resource လုံနိုင်ရလားပေါ့နော် budget လူရင်းအားငွေရင်းအားပေါ့နော်အဲ့ဒါရှိနိုင်ရလား။အဲ့တော့ကျွန်တော်တို့ဘာလို့ကောင် smart လို့ခေါ်တယ်။ဟိုနော် specific ဖြစ်ရမယ်ဘလို့လူချင်တာတော့ဘယ်လို budget တွေကိုချင်တာတော့ measurable ပဲတိုင်းတာလို့ရရမယ်။ achieve ပဲလုံရင်ဖြစ်နိုင်ရမယ်။နောက် realistic လည်းဖြစ်ရမယ်။နောက်ပြီးတော့time frame ဆိုတဲ့အချိန်လေးပါရမယ်ဗီဒီယိုပေါ့နော်အဲ့ခုကတော့အရှင်း plan နေအရှင်း plan နေဖော်ထုတ်ရမယ်နော် objective ထွက်လာပြီဆိုရင်အဲ့ဒါလေးကိုကျွန်တော်တို့ကလုပ်ဖို့အတွက်အသေးစိတ်လုပ်ရမယ် test လို့ခေါ်တာပေါ့နော် new viewer တွေပါမယ်အဲ new viewer တွေကဘယ်ပုံမှာအခြေခံရမှာတော့ဥပမာကျွန်တော်တို့ကဒီ product position တစ်ခုယူမယ်ဒါကိုဟိုပုံရိပ်တစ်ခုအနေနဲ့ပေါ့နော်ဈေးကြီးကြီး quality ကောင်းကောင်းနေရာမှာယူမလားပေါ့အဲ့လိုမျိုး strategy တွေသွားအောင်ဟိုဈေးချိုချိုနဲ့အဲဘရန်ကိုဟိုဈေးချိုချိုနဲ့ quality ကို short ထားတာလားဘယ်လိုနေရာကိုသွားမလဲပေါ့နော်အဲ့လိုမျိုးအရှင်း plan တွေကိုကျွန်တော်တို့ကလုပ်တဲ့အခါမှာဘယ်ပုံမှာခြေခံမှာလဲဆိုတော့ကျွန်တော်တို့ဒီ visa phobia marketing mix phobia ရဲ့ now cyber analysis ပေါ်မှာ cyber analysis ပေါ်မှာကျွန်တော်တို့ကခြေခံထားရမယ်အဲနောက်တစ်ခုကတော့ monitoring evaluate အဲ့ဒါတော့ကိုယ့်ရဲ့ marketing strategy တွေကကောင်းမကောင်းထိရောက်မှုရှိမရှိဆိုတာကိုကျွန်တော်တို့တိုင်းတာရမယ်အဲ့ဒါကအဲဘာလို့လုံးဆိုတော့
ဘလောက်တောင်လုံးတဲ့နှုန်းစင်ဒီ MNE ကိုပေါ့နော် monitor ရဲ့ evaluation ကို3လတစ်ချိန်လောက်ရမယ် at least once per quarter တဲ့3လတစ်ချိန်တော့ကဒီ performance tracking လောက်ရမယ် tracking လောက်မှသာလင်အင်းကောင်းတဲ့စင်ဒါကိုပိုကောင်းအောင်လုပ်မယ်မကောင်းမှုအဆင်မပြေဆိုအောင်ချက်ချင်းပြောင်းမယ်ဟိုဘက်နဲ့လွတ်ထားရင်တော့တို့ budget တွေနစ်နာပဲဟဲ့နော်အဲ့တော့တော်တော်များသိကြတယ် varsity wide လုပ်မယ်ဆိုရင် business plan ရှိရမယ်ဆိုတော့သိကြတယ်ဒါပေမဲ့ဒီ business plan နဲ့ဒီ marketing plan နဲ့ဘာကွာတော့ဆိုတာတော်များမသိကြအောင်အဲ့တော့business plan ကစီးပွားရေးတခုလုံးကိုစားပြုတယ်ဒါပေမဲ့ marketing plan ကဘယ်ပုံ focus ထားအောင်ဆိုတော့ဒီ customer အသစ်တွေရဖို့ရယ် customer account တွေကိုကိုယ်ထဲမှာ keep လုပ်ထားဖို့ရယ်အဲ့ဒါအကိုအဓိကထားတယ်အဲ့တော့ဒီမှာ strategy ပါမယ် now ကဏ္ဍတွေအချက်လက်တွေ now ရွေချက်တွေပါမယ်နော်ကောင်းမွန်တဲ့ marketing plan တွေဟာတို့ရဲ့ sales goal ပေါ့အဓိကအယောင်းကိုပို့ပြီးတော့တက်စေရပါဘောနော်တက်စေရအဲ့တော့တို့အယောင်းကိုဒါရိုက်ထိအောင်တက်ချင်တယ်ဆိုရင် marketing plan ကောင်းကောင်းတို့ကရှိရအဲ့တော့ marketing planလုပ်မယ်ဆိုရင်ဒီအချက်6ချက်ကို6ချက်နဲ့ညီအောင် step by step အကောင်းဆုံးဖြစ်အောင်အစင်တစ်ခုတစ်ခုရင်းနေပါတကယ်ကိုကုလိုရဲ့ချက်တွေကိုခြားရည်ပြီးတော့တိကျပြင်ဆင်ထားရမယ်။ Okay နော်ဒါမှတော့ strategy ကောင်းကောင်းထွက်လာမယ်။